อู้แค่เดียวว่าดีใจอยู่บ่เนาะไปรู้สึกกล้องน่าสวยไปรู้นี่บ่เนาะแต่จันทร์รู้จักเราแต่ข้ามาเลยชิอันนั้นพี่ว่ามันจะยุ่งชินในเนี่ยแต่ข้ามาได้เดี๋ยวเราดีช่วยจูบีกี้ได้บ่เนาะอู้จะสักการ์มันได้สุดอ่ะสิ่งที่ได้แบบเนี้ยครับจันทร์ใจสว่างเรากูมีเนี่ยดูกูนี่ดูเราใจสว่างครับยุ่งชินเดียวสาวนี่เนี่ยครับตัวเราอาจจะแก่ครับเงี้ยเรียกอาจจะแก่ละกูมีเนี่ยสุดลุชินเลยบ่เนาะดีใกล้ด่าส่งยาเลยจันทร์รู้ดีอนุเลยใหญ่อาจารย์เลยใหญ่ฮาตาเลยใหญ่อกงใหญ่อกูนี่ดูซุยเลยเนาะทรามาไปอกงกงไปเนี่ยป่ะเนาะไอ้โหบัสส่งตัวอนุปัญญาชินอยู่ซะอตุหว่าป่ะตรุเสียป่ะอเมียนเนี่ยเปลี่ยนเยอะตีนอ่ะป่ะเนาะโอเคมิงลาบามาโอเคอมัตยะอนีเนี่ยก็เราพวกเราอนีเนี่ยก็เราป่ะเนาะเราจะชวยจูเดียวอนีเนี่ยก็เราที่วันนาบีดีဖြစ်ရတယ်ဒီကိုတဲ့တပါဖြစ်တဲ့ဒီတကြီးပူဇော်ပွဲမှာပေါ့เนาะဒီနေ့မှလည်းတခါမှမကြုံဘဲနဲ့အခုနှစ်ကြာမှကျွန်တော်တို့လာကြုံပြီးတော့ဗောနော်ဒီကရောရတဲ့အတွက်ကြောင့်မလို့ကျွန်တော်ဝမ်းသာပီတိဖြစ်မိပါတယ်ဟုတ်အမတ်တရားအနေနဲ့တော့ဟုတ်အာတွေ့ရတဲ့ခံစားချက်ကတော့အဲကျွန်တော်ဆောကပြောခဲ့သလိုပါပဲဒီဗောနော်တခါမှဒီကိုကငငယ်လေးတွေရဗောနော်ရုပ်ရှင်ဝမ်းသာပါတယ်လို့ဆိုတော့ရုပ်ရှင်တွေတည်းမှာပဲဒီဟိုအနုပညာဝိုင်းအနုပညာရှင်တွေကိုမြင်ခဲ့ရတာဆိုတော့အခုအပြင်မှာတွေ့လိုက်တဲ့ကြောင့်မလို့ကျွန်တော်အဲဝမ်းသာပီတိလည်းဖြစ်မိရဗောနော်သူတို့မြင်ပြီးတော့လည်းအဲ့လိုအတူယူစရာအချို့အရာကြီးလည်းအများကြီးရှိသေးတယ်ပေါ့နော်ကျွန်တော်တို့အနေနဲ့ကတော့ဟုတ်ကဲ့အဲဥဇော်မိုင်းတို့အဲဥဇော်မိုင်းတို့လည်းပါတယ်နောက်အဲဟာမေချိုတို့အဲအနီချိုပြုံးတို့ပေါ့နော်မေချိုတို့ဆိုလည်းဒါကိုငယ်လေးတွေကြီးပြီးခဲ့ရတဲ့အနုပညာဝိုင်းရဲ့အသေးဆောင်ကြီးတွေပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်စကားပြောခွင့်ရလူရဲများတယ်တော့မရလိုက်ပါခင်ဗျာဟုတ်ပြောတော့ပြောချင်တယ်ပေါ့နော်ဒါပဲဟုတ်ကဲ့ပါဟုတ်ချိုတင်ပြင်ဆင်လာခဲ့ရတာတော့ကျွန်တော်ပေါ့နော်အဲတကြီးပူဇော်ပွဲသွားမယ်ဆိုတော့ကျွန်တော်ညရဲရပါတော့ကျွန်တော်ချွေတွေလိုတိုင်မြင်ရတယ်ပေါ့။ဘာပေါ့အဲနတ်ဖန်ညရဲတကြီးပူဇော်ပွဲသွားကြမယ်ဆိုပြီးတော့အကုန်လုံးပေါ့။ချွေတွေအကုန်လုံးလည်းညီးပါတယ်။တချို့ကြတော့လည်းပေါ့နော်အဲနယ်ဝေးရောက်နေတဲ့လူတို့အလုပ်ကိစ္စရှိနေလို့ကြောင့်မအားဘူးပေါ့နော်။အဲကြောင့်လည်းမလာဖြစ်နိုင်ကြဘူးပေါ့။တချို့လည်းရှိပါတယ်ဟုတ်။အဲဒါပေမဲ့အခုချီတဲ့လောက်နဲ့ပေါ့နော်ကျွန်တော်ချွေတွေအကုန်လုံးကတော့တက်နိုင်တဲ့လောက်ပွဲတွေမှာပဲကျွန်တော်ဝိုင်းဝန်းရံပြီးတော့ပေါ့နော်။ကျွန်တော်အဲပါဝင်ပေးကြမှာပါဟုတ်ကဲ့ပါကျွန်တော်အနေနဲ့ကတော့အဲဇလန်တွေရိုက်ထားလဲရှိရဲ့နောက်အဲဝရင်ရှိုးပွဲလေးရှောက်ထားလဲရှိရဲ့နောက်ပြီးတော့ရုပ်ရှင်ဇာတ်ကားကြီးရိုက်ထားလဲရှိရဲ့နောက်ဇလန်တွေလေးလည်းရိုက်ထားရှိပါခင်ဗျာဟုတ်ကဲ့ရုပ်ရှင်ကားကြီးရိုက်ထားဆိုတော့ဒီနေ့လည်းပါကားဟွာဟုတ်ကဲ့မြောက်ပါအဲ့ဒါတော့ကျွန်တော်တို့ဟွာပေါ့အက်ရှင်ကားပဲပေါ့ကျွန်တော်ဒီဟွာမှာကျွန်တော်ရှမ်းပြည်ဘက်မှာပေါ့နော်ရှမ်းပြည်ဘက်တောင်ပိုင်းဘက်မှာပါဟုတ်ဟွာဦးခန့်စီသူရဲ့အနီမေတေသာဦးတွေနဲ့ရိုက်ထားတဲ့ကားလေးပါဟုတ်ကဲ့ပါဟုတ်တယ်မှာဟုတ်ရွှေချူပြီးတော့မှကျွန်တော်ရိုက်ထားတဲ့ကားလေးပါဟုတ်အဲလာကန်းလန်းတာတော့မဟုတ်ပေါ့မှာဟိုကကျွန်တော်ကက်စတင်သွားလျှောက်ရတာကက်စတင်လျှောက်ရတာဟုတ်ကက်စတင်လျှောက်တဲ့အချိန်မှာကျွန်တော်ပါမယ်လို့တော့မထင်တာဘူးပေါ့ဒီမတွေးခဲ့ဘူးတခါမှဒီရုပ်ရှင်ဇာတ်ကားကြီးမှာပေါ့နော်ပါဝင်ရမယ်လို့ဒါပေမဲ့လည်းဘယ်လိုပြောရမလဲပါသွားခဲ့ပါတယ်ဒါဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကာရီတာကျွန်တော်အထက်မှာတော့ဟိုပေါ့ဒီအဲကိုယ့်ရဲ့ကိုယ်ပိုင်ကာရီတာလေးတစ်ခုပဲဟုတ်ကောင်းပါရဲ့ပေါ့ဇာတ်လမ်းလေးရတော့ဟုတ်ကဲ့ဟုတ်နူရဲဒီသားကြီးဆိုလို့ရှိရင်လည်းနူရဲကဒါကျွန်တော်တို့ ਨੇ ရင်းနေတယ်ပေါ့နော်နူရဲကခင်တဲ့ဒီသားဆိုတော့လည်းဒါပြောရလူတော့မဟုတ်ပါဘူးနူရဲကလည်းဒါကိုယ် ਨੇ တငယ်ချင်းလိုပဲနူရဲပေါင်းပြီးခင်တဲ့လူတယောက်နောက်ပြီးတော့ဥခန့်တို့ကြတော့လည်းကျွန်တော်တို့ ਨੇ အဲ့မှာဘာလို့မှတွေ့ကြရပါတော့အကုန်လုံးလက်တွဲခေါ်ပေးတယ်အဲဘယ်လိုဘယ်ဝါရှိတယ်အကုန်လုံးကျွန်တော်တို့တင်ပြပေးတယ်ပေါ့နော်အဲ့တော့သူတို့စီကလည်းကျွန်တော်တို့လိုတဲ့ပညာတွေကိုလည်းကျွန်တော်ကပြင်းပြင်းယူရတယ်အဲ့လိုမျိုးပြင်တင်ယူမှုတွေနဲ့အဲ့လိုမျိုးသွားရတာပေါ့နော်ဇာကတာကတော့ဟုတ်ဥခန့်တော့ဟုတ်ဒီဇာကြီးတော့ပေါ့နော်ဘယ်လိုဆိုရင်ကင်မရာဆိုရင်ဘယ်လိုနေပေါ့နော်ဒါကျွန်တော်တို့ကြတော့တခါမှလည်းအမှန်တိုင်းပြောရမယ်ဆိုရုပ်ရှင်တင်နေတခါမတက်သေးဘူးတော့ဒီရွှေချိုပြီးကြည့်ရပေါ့နော်ဥဇာဇာကမေးတာဆိုတော့အစိမ့်တက်တက်ပဲမြတ်ဟုတ်ဒီအမှုပြဝိုင်းအမှုပညာရှိတွေတင်ညာမှုကနေတစင်ပဲကျွန်တော်တို့ကပြန်ပြီးတော့နားထောင်ပြီးအဲ့လိုသွားရတာပေါ့နော်ဟုတ်ကဲ့အဲ့ဆိုရင်မရှိအဲ့ဒါတော့ခုဒီဇာကကိုတော့ရှူတင်ထဲမှာစားရပြီဆိုတော့ဒါကိုစိတ်ထဲမှာငါဒီအလုပ်ကိုတော့ပော့လို့တော့မရဘူးပေါ့နော်ဒါရုပ်ရှင်ဇာကကြီးဖြစ်တဲ့ကြောင့်မလို့ငါတေချာလုပ်ရမယ်တေချာပြင်ဆင်မှုရှိရမယ်ဆိုပြီးတော့ဒါအတက်နိုင်ဆုံးကိုဘက်ကအတက်နိုင်ဆုံးပြင်ဆင်မှုတွေနဲ့တော့ပြင်ဆင်ပြီးတော့ဟုတ်လုပ်ခဲ့ပါတယ်ဟုတ်မှားခဲ့တာရရှိတာအာနည်းနည်းပါးပါးလေးပါနည်းနည်းပါးပါးလေးရရှိနည်းနည်းပါးပါးလေးဟုတ်အဲ့လိုမှားလို့လေစရာရည်နေနေရလေအဲ့လိုအော်ဒါဘာညာတော့မရှိပါဘူးအကိုဒီမှာနားလဲပေးပြီးတော့ပြန်ပြီးတော့တေချာပြင်ဆင်ပြပေးတယ်ဟုတ်ကဲ့အခုလက်ရှိမှာလည်းဟုတ်ဟွာလက်တော့မှာတော့ကျွန်တော်ရွှေချိုတွေအကုန်လုံးရိုက်ပေးမယ်ရုပ်ရှင်ဇာတ်ကြီးတခါတော့ရှိတယ်ခင်ဗျအဲအဲ့ဒါတော့ကျွန်တော်တို့လာမယ့်ရှေးလာတယ်မှာလည်းဖြစ်တော့တယ်ဟုတ်အဲ့ဒါတော့လက်တော့တော့တိတ်တာတော့မသိရသေးဘူးနောက်တဲ့အလဲမှာတော့ဒီလိုမျိုးအနုမြညာလှူရှားမှုလေးတွေခေါ်လာလေးရှိလို့ရှိရဲ့အဲ့လိုဝရင်ရှိုးလျှောက်တာတို့နောက်အဲ့လိုကျွန်တော်ဟွာတချင်းဆိုတာတို့ပေါ့နော်အဲ့လိုမျိုးလေးရှိရလို့ရှိရင်လည်းကျွန်တော်လှူရှားမှာပါအနုမြညာနေနေရတော့ဟုတ်လှူရှားမှုရှိပါလားအကုန်လုံးတော့မဟုတ်ဘူးမအဲ့ရှိတော့အခွက်ခွဲပြရတယ်မဟုတ်ဘူးပေါ့နော်ဟိုကတွတ်ခေါ်တာတော့ကျွန်တော်အကုန်လုံးတော့ခေါ်တာပေါ့နော်ဒါပေမဲ့
โหตะชู่จ๋าก็เลยโหเนเปลี่ยนยောက်ว่าล่ะรู้จริงมั้ยล่ะตู่ตู่เคสนั้นตู่ป่ะเนาะตะชู่จ๋าก็เลยไอ้เฉยมาตะชาก้ายเนี่ยแยกได้ตาแล้วป่ะเอลุเลยတော့ရှိရယ်အကုန်လုံးဆိုတာတော့ကျွန်တော်အကုန်လုံးခေါ်တာပေါ့เนาะဒါပေမဲ့ကျွန်တော်တို့အယောက်20ကျော်လောက်တော့ရှိမှာဗျာဟုတ်တက်လောမှာတော့အဲ့လိုပဲဟုတ်ရိုက်ဖို့ရှိပါတယ်အနုမြညာအရင်ဆုံးပြောရမယ်ဆိုအနုမြညာယူတမှုကနေကျွန်တော်စပြောမှာဟိုဟာဘာလို့လဲဆိုတော့ငငယ်လေးတွေကကျွန်တော်ကចောင်းកောက်ဝင်มาဆိုမပါမဖြစ်ပဲအကုန်ပါတယ်အဲဘယ်နေရာဖြစ်ဝင်ကားလိုက်တာပဲဟိုဓာတ်ကီနေရာဆိုတော့ဝင်ပါတယ်အဲဝင်ကားတယ်နောက်ပြီးတော့ကျွန်တော်အဲ့လိုဘောင်းနေနေရာဆိုလဲကျွန်တော်ဝင်ကားတယ်ပေါ့เนาะအဆုံးဆုံးငငယ်လေးမိုက်ကယ်ဂျက်ဆင်ဆိုလဲဒါကျွန်တော်ငငယ်လေးဂျူးတစ်ခဲ့ရတဲ့ခရီးတီးဖြစ်ခဲ့ရတဲ့လူပေါ့เนาะဒါဆိုလဲမိုက်ကယ်ဂျက်ဆင်အကောက်လဲကျွန်တော်ကားတယ်ငငယ်လေးတွေကဟိုအဲ့လိုမျိုးကားခဲ့တယ်အဲအနုမြညာလောကတွေဟိုဝင်ရောက်တာတော့တိတ်တော့မကြသေးဘူးပေါ့เนาะဒါကျွန်တော်ရွှေဂျူးဖြစ်ခဲ့ရပေါ့ရွှေဂျူးစားလျှောက်ပြီးရွှေဂျူးပါခဲ့ရဆိုတော့တိတ်တော့မကြသေးဘူးခင်ဗျဟုတ်အနုမြညာလေးတော့ဟုတ်ကျွန်တော်အကြိုက်ဆုံးကတော့ကိုမြင့်မြတ်တို့ကိုနေတို့တော့အကြိုက်ဆုံးပါအဲ့ဟုတ်ရုပ်ရှင်သေဥဆောင်နေနေရတော့ဟုတ်သူတို့အားကြခဲ့ရတာဟုတ်ငငယ်လေးကအားကြခဲ့ရတာကိုမြင့်မြတ်ဆိုလို့ရှိရင်လည်းပေါ့နော်ဒီကိုင်တာအစုံရတယ်ကျွန်တော်တို့ဒီအနုလည်းရတယ်အကျန်လည်းရတယ်ဟာတာလည်းရတယ်အကုန်ရတယ်အကိုနေတို့ဆိုရင်လည်းကျွန်တော်ဒရမာပိုင်းအကုန်ပိုင်းနေပေါ့နော်အဲ့လိုဘတ်စုံတော်ရဲ့အနုမြတ်ရှင်ဆိုတော့အတုဟိုပါပေါ့သူတို့စီရပေါ့အမြင်နဲ့ပြန်မြုပ်တင်ရတာပေါ့နော်ကိုနေတိုးအနေနဲ့ကျွန်တော်မမတ်ရပြပါမယ်ဆိုရုပ်ရှင်ဟွာပေါ့နော်အဲဆူရခဲ့ဟာဆိုရင်ဟွာပေါ့တတ်တီဆိုကျွန်တော်ကြိုက်တယ်နောက်အုတ်ချမျက်ပေါက်ကားရဲ့မှာဆိုရင်ကျွန်တော်အရင်ကြိုက်တယ်ကိုနေတိုးရဲ့ကားရတာပေါ့နော်ဟုတ်အဲနောက်ပြီးတော့ကိုမြင့်မြတ်ဆိုလို့ရှိရင်လည်းကျွန်တော်အခုနှစ်ကကျွန်တော်ယုံနေပြီးတော့ဟွာအကယ်ဒမီရပါခဲ့တဲ့ဇာတ်ကားကိုကျွန်တော်ကြိုက်ပါတယ်ဟုတ်အဲကားသူတို့ကြိုက်တဲ့ကားတွေကတော့တကယ်များတယ်။ညာကျော်ဘယ်ကားကြိုက်လဲတော့တိကျပြန်ပြောလို့မရဘူး။ကျွန်တော်အနေနဲ့ဆိုရင်တော့ဗောနော်အဲ့လိုမျိုး action အပိုင်းလဲပို့ကြိုက်တယ်ဗော။အဓိကကတော့ဗောနော် action ကြိုက်တာဘာညာရွေးတာထက်ဗောအဲတရုပ်ဆောင်ကောင်တယောက်ဆိုတာတရုပ်ဆောင်ကောင်တယောက်ဖြစ်ဖို့ဆိုရင်ကတော့ကျွန်တော်အကုန်လုံးကတော့ပိုင်ရမှာကြီးပဲဗော။ဟုတ်။အကုန်လုံးကတော့ပိုင်ရမှာဟုတ်။ညာပြောမရှိဘူး။အဲ့ကြောင့်မလို့ပဲလေကျွန်တော်အိမ်ကဆိုရင်ခဏခဏပြောကြရတယ်။ငယ်ငယ်လေးတွေကအနုမြညာမျိုးမရှိဘဲနဲ့ဗောနော်။အဲကျွန်တော်တယောက်တည်းကအဲ့လိုမျိုးထွက်ပြီးတော့အဲ့လိုဖြစ်တာဆိုတော့ตุ๊ละตัวทุเซ่ดิมาโอเคဟုတ်ကျွန်တော်ပေါ့เนาะကျွန်တော်အခုအနည်းညာကိုကျွန်တော်ရွှေဂျူကနေစပြီးတော့ပေါ့เนาะနောက်ထပ်ဒီအထိကျွန်တော်အတက်နိုင်ဆုံးအထိနေပေါ့เนาะပြည်သက်တီကိုအကောင်းဆုံးဖြစ်အောင်နေလဲကျွန်တော်တေးဥဆောင်ကောင်တယောက်ဖြစ်အောင်ပေါ့ကျွန်တော်စူးစမ်းမှုတွေအများကြီးရှိသေးပါတယ်ကျွန်တော်ထပ်ပြီးတော့စူးစမ်းပါပါအောင်မယ်ပေါ့ဟုတ်အားလုံးကျွန်တော်စကားများထွက်လာကြလို့ရှိရင်လဲအားလုံးပါကြည့်ရှုအားပေးကြပါအောင်လို့ကျွန်တော်ပြည်သက်တီတို့ကျွန်တော်ပြောချင်ပါတယ်